ဟုတ်ကဲ့ပါဆက်လက်ပြီးတော့ဒီနောက်ထပ်သတင်းအကြောင်းအရာတစ်ခုကကြတော့ဒီအစိုးရနဲ့ပေါ့နော် EFF အဖွဲ့အစည်းတွေပူးပေါင်းလှုပ်ဆောင်ခြင်းတံမီဆိုပြီးတော့မန်လေးတိုင်းဒေသကြီးဝန်ကြီးချုပ်ကနေပြောဆိုခဲ့တဲ့သတင်းအကြောင်းအရာပါဒီနိုင်ငံတွတ်တက်ရေးအတွက်ကိုဆိုရင်ဒီအစိုးရနဲ့ပေါ့နော် EFF အဖွဲ့အစည်းတွေဒါတွေပူးပေါင်းခြင်းတံမီဆိုပြီးတော့မန်လေးတိုင်းဒေသကြီးဝန်ကြီးချုပ်ဖြစ်တဲ့ဒေါက်တာဇော်မြင့်မောင်ကနေပြောဆိုလိုက်ပါတယ်ဒါကတော့ဒီမန်လေးခရိုင်အတွင်းမှာရှိတဲ့လူမှုရေးအဖွဲ့အစည်းတွေနဲ့ဒါမေလ25ရက်နေ့တုန်းကတွေ့ဆုံချိန်မှာဒေါက်တာစောမြင့်မောင်ကနေပြီးတော့ပြောဆိုခဲ့တာလည်းပဲဖြစ်ပါတယ်ခင်ဗျဟုတ်ပါတယ်နောက်ပြောလည်းဒီမှာဆိုလို့ရှိရင်ဒါဒီပေါ့နော်ဒီကနေ့ခင်မှာအရက်ဖက်အဖွဲ့အစည်းတွေရဲ့ကဏ္ဍကအရေးပါလာပြီးတော့အစိုးရနဲ့အရက်ဖက်အဖွဲ့အစည်းတွေပူးပေါင်းလှုပ်ဆောင်ခြင်းရောက်တယ်လို့ပဲဒီအရက်ဖက်အဖွဲ့အစည်းတွေရဲ့အခက်အခဲလိုအပ်ချက်တွေဒါတွေကိုလည်းဥရေပေါင်းအတွင်းကနေပြီးတော့စောင့်ရှောက်ကူညီသွားမယ်ဆိုပြီးတော့ဒေါက်တာစောမြင့်မောင်ကနေပြီးတော့ပြောကြားထားတာဖြစ်ပါတယ်ဟုတ်ပါတယ်ဒီဟာဆိုလို့ရှိရင်တော့ဒီ EFF ဖွဲ့စည်းတွေနဲ့ပတ်သက်ပြီးတော့လည်းပဲပေါ့နော်မန်လေးတိုင်းဒေသကြီးဝန်ကြီးချုပ်သူ့အနေနဲ့ဒါဂရီဘီပြောဆိုခဲ့တဲ့အကြောင်းအရာပေါ့အခုဆိုရင်ဒီမန်လေးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့အခုလိုမျိုး EFF ဖွဲ့စည်းတွေတွေ့ဆုံပွဲဒါဆိုလို့ရှိရင်တော့ဒီမန်လေးခရိုင်အတွင်းကလူမှုကူညီရေးနဲ့ EFF ဖွဲ့စည်း209တင်းတွေ့ဆုံခဲ့ကြတယ်ဆိုပြီးတွေ့ရောက်ခဲ့ကြတယ်ဆိုပြီးလည်းပဲသိရပါတယ်အခုဒီတွေ့ဆုံပွဲမှာဆိုလို့ရှိရင်တော့ဒီ EFF ဖွဲ့စည်းတွေကလည်းပဲတဲ့အခက်အခဲတွေနဲ့သူတို့လိုအပ်တဲ့အကူအညီတွေကိုပြောကြားခဲ့တယ်ဆိုပြီးတော့သိရပါတယ်။ဒါရင်းနဲ့ပတ်သက်ပြီးတော့လည်းပဲသက်ဆိုင်ရာပေါ့နော်ဒီအဖွဲ့အစည်းချိုးရဲ့တောင်ရှိတဲ့သူတွေရဲ့ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျ။ကျွန်တော်မန်လေးမှာအသင်းဖွဲ့ပေါင်းရာကျော်ပါတယ်။ရာကျော်ရင်းကြောင့်ကျွန်တော်ကလိုအပ်ချက်ရပေါ်ပေါက်လာတဲ့အသင်းတွေဖြစ်ပါတယ်။လက်ရှိဖြောင်းရနေတာကထိခိုက်ဒဏ်ရာမှုရတဲ့ဆိုရင်ရှင်းုံခြေခံကိုအချိန်မီမရောက်ဘဲနဲ့အချိန်ကြကြမှာရောက်ရှိနေတဲ့အဖြစ်တွေကိုကျွန်တော်တို့ကအသင်းငယ်ကူပေါင်းဆောင်ရမယ်ဆိုရင်တချင်းနီမိသားရင်းနှင်းရတဒေသခံရတဖွဲ့ကွက်စီမှုအုတ်ချိန်မှုတို့နဲ့အလုံးဘလို့ဖြစ်ရင်ဘလို့ပူပေါင်းဆောင်ရမယ်ဆိုရင်အချင်းတို့တို့မှာအသိဉာဏ်စေကန်းကနေအချင်းမီလူနာကိုတက်ကဲနိုင်တဲ့အတွက်ကျွန်တော်အဲ့ဒီမိကွန်းကိုတော့ဝက်ရှော့လေးလုံယုံဆွေးနွေးပွဲလေးကူပေါင်းညီညွတ်တဲ့စီမံချက်လေးဆောင်ရွက်တင်တယ်လို့ကျွန်တော်တင်ပြခြင်းဖြစ်ပါတယ်ပေါ့နော်ဒီနေပြန်ရွှေပြည်လူမှုကူညီရေးအသင်းရဲ့ပေါ့နော်ဒီဥက္ကဋ္ဌဥပမောင်ညွာပြီးတော့ဒါပြောကြားခဲ့တာပေါ့ဆက်လက်ပြီးတော့လိုက်တာမနောကြဖြူသွေးအလှရှင်နဲ့ပရိုက်တာအသင်းရဲ့အတွင်းရေးမှုဖြစ်တဲ့ဥခင်ဆိုးရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါတယ်ရှင်ရက်ကွက်ထဲမှာရှိတဲ့ဒီအသင်းတွေတကယ်ပြည်သူအကျိုးပြုလုပ်တဲ့အသင်းလားဒါမှမဟုတ်ရင်ပြည်သူအကျိုးပြုမလုပ်ဘဲနဲ့ဒီကားတွေနဲ့ဒီပြည်သူလူထုလှူထားတဲ့အလှငွေပေါ်မှာတကယ်အလုံးမလုပ်ဘဲနဲ့ဖော်ရှော့လုပ်နေတဲ့အသင်းလားဆိုတာဒါရက်ကွက်ဥချွေမှုတွေသူတို့အသိဆုံးပါသူတို့မလေးမညာတရမ်းပေါ်လေတက်ဆိုင်ရအထက်စင်းစင်းရအာနာပိုင်ဖွဲ့တွေနဲ့ပေါင်းတည်ပြီးတော့ဒါလေးတွေကိုပြန်လဲစစ်စစ်ပြီးတော့တကယ်အလုံးမလုပ်တဲ့အသင်းတစ်ခုဆိုရင်လေဒီကားတွေကိုပြန်လဲသိမ်းစီတာမျိုးပေါ့နော်ဖြစ်စေချင်ပါတယ်ဒါတော့အသင်းရေးရှည်ပေါ့နော်ဒီပရိုက်တာအသင်းတွေရေးရှည်ကောင်းကြပေါ့နော်အများပြည်သူလည်းအမြင်ကြောင်းပေါ့နော်တကယ်လုံနေတဲ့အသင်းတွေလည်းလိုင်းသိမ်းမရသေးဘူးဆိုရင်လေအဲ့ကားလေးတွေကိုလိုင်းသိမ်းချတာပြေတာပေါ့နော်ဒါမျိုးဖြစ်စေချင်တဲ့ဟာကျွန်တော်ဒါဟုတ်ပဲအဓိကထားပြီးတော့တင်ပြခဲ့ပါတယ်ဟုတ်ကဲ့ပါဒီမှာဆိုရင်ဒါမန္တလေးတိုင်းဒေသကြီးဝင်ကြီးချုပ်အနေနဲ့ကအစိုးရအသစ်တာဝန်ယူတဲ့ကာလကစတင်ပြီးတော့မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ဒီမြို့နယ်28မြို့နယ်ကသက်ဆိုင်ရာတာဝန်ရှိတဲ့ဒါအဖွဲ့အစည်းတွေပရဟိတအဖွဲ့အစည်းတွေဒါတွေပြင်ကိုဖွံ့ဖြိုးရေးအထောက်အကူပြုအဖွဲ့တွေသူတို့တွေနဲ့တွေ့ဆုံခဲ့ပြီးဖြစ်တယ်လို့လည်းဒါသိရပါတယ်ရှင်ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တဲ့အကြောင်းအရာကကြတော့ဒီအစိုးရနဲ့ပေါ့နော် EFF အဖွဲ့အစည်းတွေဒါတွေပူးပေါင်းလှုပ်ဆောင်ခြင်းတံမီဆိုပြီးတော့မန်လေးတိုင်းဒေသကြီးဝန်ကြီးချုပ်ကနေပြောကြားခဲ့တဲ့သတင်းအကြောင်းအရာဒါကိုတင်ဆက်ပေးခဲ့တာလည်းပဲဖြစ်ပါတယ်